Ara meja jadi tahu macam apa? Iya. Minum ngaruh hanga kau ni kuri tahu macam apa lu diri? Tahu lah. Jangan orang tanya coba, jangan orang dojo, jangan poli, jangan orang wajo, jangan orang bijo, balu macam ni cara. Baik dah le pin doa masuk. Okay. Ada minum ngaruh mimpi jauh jauh, tak cili ni macam ni macam kau lah. Agak kau tak cili macam ni. Ada. Kau jauh sini, jangan orang nenek lapan bubi ba. Jangan orang ayok, tak cili ni, nak saya cili, no? Kau ni macam ngaji tu ngaji. Macam ni biok. Ya. Lepas aku nenek lapan bubi. Dabai lapai. Ada dabai bi, tajuk apa bi? เจ้าใจอย่ามาทุกตาจอเพียบไหนไงไหนไงเนี่ยเจ้าสิเอาคุณนึกเดี๋ยวใดดีเนาะพาสุลาสุดเลยเนี่ยพาสุลาประมาณเลยที่มิงลาสิมาเอาโคจ้าบ้างเอาโคจ้าบ้างเล่าเอาคุณเฮ้ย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 
又又难给比诺带着多久忙不离的外交比较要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 给比诺记录巴萨啊一起组队学来巴萨啊一起组队在呀别露娘呢第三美呢要在呀哈大娘呢第三美呢好吧对要在呀哈大娘呢第三美呢哈大娘呢第三美呢哎哎没事呢路线那大波呢阿荣那七家呢因为我爱那比亚的潘南姆呢没有呢当初面个在在的没落地个包年呢哎呀不落的那个猪吧呢不不不这是我的比亚但是我的妈妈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 哈阿狗奴一个人拉比拉比哈利亚选择带追拉比基督山阿嘎嘞你好这哪里你好这哪里啊路啊路来路来等等等等玩着不亲的家的妈妈耶喂喂个阿罗那瓦的我是一个不一样的人你还能输了呀能不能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 能你看路你的就弄就弄就弄有人有人去家的带有人在这带着带着摩托的带着波拉里个去家路呢哦耶你呢把毒完了你面呢把毒完了你莫空啊真的老了老了你呢牛人呀人啊得罪的路啊被你面弄进来的他的不能我来干嘛阿姑哈哈高路你个人拉比拉比哈利亚先生带去一个人带着也干了输他干嘛了没拿着干了拿走了哎来杀美国人哪里边
ိုင်းမြဝိုင်းလူလူတိုင်းခင်ညာချစ်ကြပါရဲ့အများချစ်တဲ့ကောင်းလေးမူပွဲချစ်သူဝေကတင်တောင်းမှုတော်ကြံရွယ်နန်းခင်စရာတော်ကျွန်တော်စိတ်မကူပါနဲ့မိုးယူဆန်ဟာလေးကွယ်လူတကာထပ်ဖို့ချစ်တဲ့ကွယ်တရက်ကလေးနဲ့ဝိုင်းစုလာတော့ရှက်ရှက်နဲ့ကျွန်တော်ရေးပုံနေရတယ်ကျွန်တော်ချစ်တာကြူကြူသိသူ့မရရင်အစိတ်တော့သေးပြစ်မင်းပြောလို့များတော့အခုကျွန်တော်နေနေလေးပတ်မူအကလေးရုပ်သေးကလေးရုပ်သေးကလေးပါမယ်ခေတော့တိုက်တွေးတာပဲခြေသူဆက်ပါပြီဟေးဟေးဟာပါလေမင်းပါလုံးမေကောင်းတော့မှာပါပါအနာမေကိုမင်းမဆိုင်ရတော့ဘူးအရင်ကိုတွေပေမခေါမရေးမပုံမင်းနာမည်ငါပြောပေးလိမ့်မယ်ဝါစာတောင်းတော့မင်းလဲဆိုနေတာမနောက်နဲ့ကိုကိုတာတာလေးလှဲ့တာတာတာနဲ့ဝိတာမင်းမင်းဘယ်လိုပြောလိုက်တာဆောတော့ကိုတာကိုကိုတာလေးလှဲ့သူ့ကိုသူတာတာတဲ့တေချာကြည့်ပါရွှေတကုံဘိုးဘိုးကြီးထက်9နှစ်ကြီးတယ်အေးဟာမနောက်နဲ့သွားတော့ခွာရအချိန်မရဘူးကွာမင်းအမိတ်ဆက်လေမင်းတော့ဖဲချိန်မရတော့လို့ပြောတယ်အချိန်မရတော့မရတိုးကြတာတာလေးမိတ်ဆက်ဘယ်လိုပါလဲလူမမစိတ်ချမ်းတိုင်ပြီးတော့မင်းလားမင်းသမီးတွေနဲ့မင်းသားမင်းသမီးတွေလာလို့နေလို့ပြောကြတယ်နော်အလှပါများစွေစစ်တရားတို့ကြောဒီရောက်ကဒီဇိုင်းကသိမ့်မအလုံးငါကြောက်ဂျီနူးလို့ရှာပုတ်ပါမြတ်တော်ဝေငါပုတ်တာပြေကြောပြေကြောမလောက်တာလဲအဲ့ဒါနဲ့ဝင်တယ်အမွေးနဲ့ပတ်အမွေးဟာနမီးရောမနောက်ပါနဲ့နတ်ကြီးရမသိလို့မိုးလင်းမသိလို့မိုးချုပ်ပါဖေဟာပြောစမ်းဟိုနမီးဟိုကျွန်တော်မျိုးမသိလို့မေးပြရတယ်ဖေဟာနတ်တော်မီးဒီအတွေ့အစားလားအငွေ့အစားလားဖေဟာအငွေ့အစားတာဟဲ့အငွေ့အစားခဏထိုင်ပါဖေဟာမလောက်ဖို့တော့ကတ်ချင်လို့ပါဖေဟာမင်းတယောက်ပဲလူလိုသိတယ်နတ်ဆိုတော့ယူဒီဘက်လဲပါဖေဟာစိုင်းနိုင်3000လောက်မူပါဖေဟာဝင်းဝင်းချုပ်နဲ့3ရက်ရှိပြီလေမင်းနားမလဲဟုတ်လားကွာအရိုင်းနာဘာကောင်လဲကွာနက်နဲ့နကမလှဲ့စားနဲ့တဲ့မင်းပြောလိုက်တကယ်အငွေ့နဲ့သာကြိုက်တာမင်းကခဏခဏလေးတော့မင်းအောင်းအောင်းကပ်ပါဟာရိုးသေးသေးကပ်ပါမင်းကသွားမတိုက်တာ3ရက်အာဘာလုပ်တာတော့အမွေးနဲ့သာဖြန်းပေးတာအဲ့ဒီရေမွေးကနာမည်ကြီးရေမွေးအာရေမွေးလိုက်အော်ဒီအာပုတ်စရပါတယ်ငါလည်းဆရာဝန်ရမှာတာပါလေ။ဘာမှားတာလဲ။ညနာဝက်ချန်ဒီခွေးသိန်းနဲ့ဘာမှပြောက်မင်းတဲ့။ကဲ။ကဲရတော့နောက်ကမေတော်ချစ်လေးရဲ့ယူပါခင်။ဟဲ့မေတော်ချစ်။မေတော်ချစ်။ထွက်လေထွက်လာရေးကြည့်။ဘာဖြစ်လို့လဲကွာ။ပေါင်းနှစ်ချမ်းဖျက်တတ်ပလိုက်မယ်။ဟာဟာ။ယူတတ်လည်းသေးပါရဲ့ဟာ။ချမ်းလိုက်လား။အကလေးကြံသေးတယ်။မဟုတ်ဘူးအချိန်မရတော့လို့။အကတော့မေတော်ချစ်တော့မဆင်လို့ကားလိုက်ဘယ်လိုကြည့်မှုငါလည်းကြောက်အောင်ပါဗောမေ။ဟုတ်ပါမင်းသမီးနှစ်ယောက်ကထက်နေရတာမှညောင်းနေလက်ပြီးလေခဏနေဦး။ကျွန်တော်ကြိုက်တယ်မင်းကျွန်တော်မင်းကကျင်လား။ဟုတ်ရဲ့ကြမယ်။ကကျင်အကျံပေးမယ်။ဘာလို့မိုက်တလုံးယူวะယူပါပြီတော့စောင်းမုတ်တလုံးယူวะယူပါပြီတော့ဘုံတလုံးယူวะယူပါပြီတော့အိုးလဲကူဟိုဘက်ကကွင်းနေကွင်းနေကွင်းနေတက်ကတူចောင်းရှိမှာတော့ကဟာအဲ့တော့ကတော့ငါ့ကိုဆန္ဒပြမှုနဲ့ဖမ်းမှာပေါ့တင်ရင်းသူကမင်းအဲ့လိုတောကျူတောင်ချမ်းမှာသွားကမှာရမှာမင်းပိဋကတ်တွေအားပေးလိုက်မယ်ဘယ်ပိဋကတ်လာအားပေးမှာတီတို့ကျွတ်တို့ကနန်းတို့ကံကောင်းရင်မွေပွေးမိသားစုပါလာဟဲ့မနောက်နေ့ကျွန်တော်သူတို့နဲ့လှအောင်ကပြမယ်တကယ်လှအောင်ကပြမယ်ကြည်လားတတလီကောင်းနေတာပိဋကတ်ရွှေလက်ခုတ်တန်ကြီးတတအူအပိလက်တတကပ်ပြဟိုနမပြကြောက်စိတ်ကြောက်ဗျာကြောက်ဗျာအခုကျွန်တော်လေသူတို့တက်ကောင်းအောင်ဒိုးစစ်ကလေးတီးပေးသမှာကျွန်တော်ကောင်းအောင်ကကျင်ကဲဟုတ်ပြီဟာငါကောင်းဟေးအေးအေးတိတ်နေဟာမင်းသားပန္နရာကျောင်းစင်ဟာမင်းရှာရှည်ပြီးစိုးပေးစရာမလိုဘူးအော်တကယ်အဲ့ဒါကြောင့်အဖွဲထဲမှာမလို့ကို့အဖွဲထဲကလူရှင်တော်မလို့ပြစ်သက်ပြောလို့ရှိရင်ကြွားတယ်ထင်ပါသလိုတကယ်အတန်ကောင်းတာပါဟေးလို့ဟာဟေးအိုင်စီဖွဲမှာနမကြီးတဲ့လေးပြူရဲ့အကိုပြောပြလိုက်ဂွေးဖြူစေအရင်ဆုံးငါဘာကယဉ်နေမှုလောက်နာဒီကောင်ဘလို့လုပ်ကြည့်ပါလိမ့်မယ်မင်းသားလို့အကဟန်လေးနည်းနည်းလုပ်ကြည့်တခြားတခြားပြောအခုနာမည်ကြီးနေတဲ့မြို့ရွှေမန်းသားဖိုးချစ်ရဲ့ဆရာဘလို့လဲဖိုးလက်ထစ်ရုပ်လေးကချောတာပရိသတ်ကိုအပြုံးလေးပေးလိုက်စွမ်းစာနေရဲ့အကူဟာဘလို့လဲဗျာမတတ်မစွမ်းမနောက်တဲ့အခုမှမကတော့တာစတိတ်ရှိုးတယ်လေအမတန်ကောင်းတယ်မင်းသားအကကြောက်တော့တယ်တကယ်ကောင်းတဲ့စံပြတပင်မိုးမင်းရဲ့ညီပြောပြလိုက်
ငရဲမင်းငရဲမင်းဆိုဥတီသားထဲမှာပါမှာပေါ့ပါနေကျွန်းမင်းငါတကယ်အတီပြောပေးမယ်ဖိုးချစ်စွမ်းစာနီတင်မောင်စမ်းမင်းဝင်းဟန်စာမိုးဝင်းဟာဒီအမျိုးသားဇက်ခုံမှာကနေတဲ့အချိန်မင်းသားပန္တလာစိန်တိုးကျော်ဘယ်ရောက်နေတယ်ထင်လဲပြောပြလိုက်တာအမျိုးသမီးရာတိုင်လို့အဖမ်းခံတာမနောက်မနောက်ပါတော့တကယ်တကယ်မင်းသားတကယ်တကယ်နေအော်လိုက်စမ်းဟေးဟေးအဲအိုက်စီဘွဲမှာနာမည်ကြီးနေမျိုးကြီးရဲ့ညီလေးဘယ်သူလဲနတ်တော်ကြီးတော်လိုက်တော့သာဘူးမင်းအလကားပြောကျွန်တော်နာမည်ကြီးနေအုံးမြစ်စိန်အုံးလက်စိန်တို့ရဲ့ညီလေးဘယ်သူလဲအုံးတပြက်စီဒီကျွန်တော်ငါခွေးကြီးတွေလဲရမှာလားမိချောင်းစိန်ရဲ့တပက်ဘယ်သူလဲဖော့ဆုံငမန်းလောက်ထားပေးဟေ့ဆွေမန်းတင်မောင်ရဲ့ညီဘယ်သူလဲတင်မောင်ဆွေပန်းတေးသေးလေးမနောက်စားမှန်းနဲ့ကွမင်းလေအခုမင်းသားကမှာဘယ်သူလို့တော်ကြော်လေတော်တော်လေးပါခွန်ရောသဘောကျနဲတယ်များတယ်မတင်နဲ့ဩ3000လောက်ကြီးပါအော်ကြီးလားဩကြီးလားဟေးလို့ဩကြီးလားဟေးဟာသူများခိုင်းနှိုင်းလို့တယ်စောက်ယူစောက်မင်းကိုဖွဲ့ထဲမှာအနေမတက်ကဲအကြိုက်ကားလို့ပြကွာကျွန်တော်မနာလူနေတာပိတ်တာအားပြီးတော့ကျွန်တော်မနာလူနေသူတို့တက်လှအောင်ကပြမယ်စိတ်เสียကတော့နော်ညမပြီးကြောက်သေးကျွန်တော်ဒူးတလီတချိုးလားဟာငါးတောင်တော့ဒီကူတီလာဒီလာဒီဟာရယ်ရှေဘတိုက်ကျွေးတာပဲကျေးဇူးသဘောตนาเลยตนาตนาตนาเลยโอ้ดีเลยตนาเลยล่ะไม่รู้นะကတော့ပါရဲ့မြန်မာပြည်ကြောက်စိမ့်ရဖေလုံးမပါမတီမြန်မာပြည်ကြောက်စိမ့်ကြတော့မင်းဘာလို့ကြောက်သူတော့ငါကြောက်တဲ့ကသူကလူမိုက်กว่าဘာဖြစ်လို့လူမိုက်သူများတဲ့မိုက်လို့မှဝက်ချံကတ်ထားတာတွေ့လားစိုင်းဝိုင်းกว่าအဲ့ဒါစိုင်းဝိုင်းမမသိဝက်ချံနဲ့ဝင်နေတာထင်လို့တေးချင်းသူကိုပြည်ကြောက်ရင်ဘုတိုင်းကြောက်ခင်ဗျမင်းတို့လည်းလာတယ်ဟာကြကြင်သေးလို့လားကိုပိုလေးရေကိုတိုင်းကြောက်ခင်ဗျကိုဝိုင်းကြော်လားဗျာကိုတိုင်းကြောက်ခင်ဗျကိုတိုးကြော်ရေအေးဟဲ့ဘာသူဒီတိုင်းလို့လဲရုပ်ကတကယ်သေးသေးချာချာအနီးကကြီးတော့မှဖျားရှိရဘလူရုပ်အင်္ဂရေကွာတဲ့မျက်နှာနဲ့မင်းမဲတီးခိုင်းပြီးတော့ကွာတီးတော့ကတီးခိုင်းပြီးတော့မင်းမဲကမယ်ဆိုအောက်ကပါရမီဖြည့်ပေးတယ်ဟောသူပါရမီကလုံးလုံးလုံးနေကွာမင်းရပါရမီကလုံးလုံးနေကိုတို့ကြော်ရေကိုတိုင်းကြော်ရေငါဒီညလူရှင်တော်ပြရမှာလားသူ့ကင်းဆောင်ရမှာလားမပြောဘူးလားဗျာမပြောပါဘူးပြောတယ်လေဘာလို့မပြောမင်းရဲ့လေမောတယ်ကွာတေချင်းတို့တွေရဲ့အဲ့လိုကြီးကြောက်တယ်လည်းမခံနိုင်ဘူးဟာမင်းကဆရာမင်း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 လူကြီးတော့အဝေးကလမ်းကြီးတော့အမမပြောချင်လို့အသားရေဝါတန်းတန်းတန်းရှိရကွန်းရပန်းကြီးချပြီးတော့ငါစီမင်းနဲ့သွားတိုင်လိုက်လို့ကွန်းရပန်းကြီးတင်းခံအောင်မယ်ဘာမှလည်းကွန်းရပန်းကြီးပုတ်ကွာကြီးမှလည်းကွန်းရပန်းကြီးလေကြီးပုတ်ကြီးကြီးပုတ်အဲ့ဒီမှာကကြီးပုတ်အရင်တော့အဲ့ဒါလေးဖြုတ်ပြီးသူကကွန်းရတင်ရောက်လာတာကွန်းရပန်းခမ ्या ပြန်ကြည့်ပြန်တလားဘာဖြစ်လို့စီမင်းသားရလမ်းခင်းနေဖို့နဲ့မတွေ့သေးနဲ့ဘာဖြစ်လို့ခမ ्या အသားယူကတ္တရာစည်းဆိုမှားကြုံပါဆိုလို့ดูดีไกลหลุแล้วตีอ่ะพี่เดี๋ยวเสียก้องเลยเนี่ยโอเคป่ะเมยตัวฉิเลอยู่ป่ะซิไม่อยากพี่อยากพี่ตัตตะตันจ้าโอเคป่ะปียะวาสาฉิเปิดตัวสกาเปียวโจจันดิมาป่ะมาป่ะเอาบะมะดีเมียนเมียนมาซุโลงายกเผ็ดท่านยกเผ็ดท่านน่ะไม่ดูนัวโอนะพาโจโทษตัวโลเว้ยนะพาโจอจี้เนี่ยโดดโดดกว่าให้เอาน้ามาเมยตัวฉิสุแล้วน้ามาเปียวเย้เอ๊ะอะขออะขออะงาน้าเนี่ยเตะဘာဖြစ်လို့ငါယောက်ျားချင်းတို့ကိုမျက်နှာကိုတော့မှန်နဲ့မကြည့်ဘူးဟာမိတော်ချင်းလေးခေါ်လိုက်ခေါ်လိုက်ဟာငါကောင်ကခေါ်နေတ
တဲနမနမနေမလေးနမအဲ့ဒါလည်းရေဟာသမီးဝါသနာဘာလို့မဟုတ်တော့ကျမ်းမာရေးကြောင့်မာလို့ဟာဒုက္ခပဲကွာဆိုဆိုသမီးဆိုလို့ကိုတော့ကြော်ရေအမေတေးလာဇေဥပေါက်ကောင်းလာခင်ဗျာမတိနဲ့ရတယ်ခင်ဗျာမတိတာစိတ်ချင်းမြစ်ကြံကြိုင်ကတားလေးကတော့ကတော့ကိုကြောင့်စင်ကတော့နော်ကိုမိတော်ကြီးကတော့ညီမလေးအဲ့ဒီနေရာလေးအစဟိုဘာလဲစိတ်ချင်းဘာဖြစ်လဲစိတ်ချင်းမြစ်ချံဘယ်စရာနဲ့တင်လဲဟာညီမလေးစရာဥတီဥတီဒီတစ်ချင်းဒီခေါင်းတော့ရေးတာဒါတာမောင်တီးကရေးတာညီမလေးရဲ့အကပညာတွေပဲတင်ပေးတဲ့စရာဘာလို့တော့ညီမလေးရဲ့စရာအကစင်ခိုင်းတဲ့စင်တင်းခိုင်းတဲ့စင်တင်းတပည့်ဓာမို့ကောင်းတာအဲသမီးငါပြောလိုက်ခိုင်းတဲ့စင်ဟာသူပြောပါသေးဟာသမီးပြောတာပင်မန်းတော့ခွာငါပြောပေးမယ်ဘာဖြစ်လဲဟုတ်တယ်ချက်ချင်းကိုခိုင်းတဲ့စင်တင်းဟုတ်တယ်ဓာကြောက်ကောင်းတာဘာဖြစ်လဲသူစရာခိုင်းတဲ့စင်တင်းဟုတ်တယ်လေငါစရာနဲ့တူတယ်ဗျာမင်းစရာဘာသူလို့ငါစရာလည်းမင်းကလေးစရာလေဟာမင်းကလေးစရာအေးနေမင်းစရာဘာသူလို့တန်းစီခင်စိန်လေတိုက်ကြောင်ထောင်ထဲရောက်မှအဲ့ဒါမင်းစရာတော့သူစရာမရတန်းစီခင်စိန်နဲ့ငါစရာလည်းမင်းမစရာပဲဘာသူလို့ကခွဲပြစ်တော်တော်လှလာလေမနောက်နဲ့မင်းတို့မနောက်နဲ့အဲ့ဒါကြတော့ကွာတယ်သမီးသူနဲ့ကိုယ်နဲ့အဲ့ဒါကြောင့်မတူဘူးလားဘယ်လိုဘယ်လိုသူတို့ကမင်းကလေးစရာပေါ့လူပေးသားတွေရှောက်ပြောနေတာကိုစရာကြတော့ယောက်ျားလေးစရာမင်းစရာယောက်ျားလေးစရာတလားဗျာဘလူလို့ဖာကောင်းအေးမောင်ဆိုငါစရာမင်းကဘာလို့ကြတယ်မင်းဖာရလို့တဲ့ကွာတစ်ဆင်ထဲမှာညီကိုထဲတောင်ချစ်သေးတယ်အတူတူကလားဘာဖြစ်လို့မင်းစရာကြီးငါမခေါ်ဝါငါလူဒုက္ခရောက်မှာဆိုလို့ပါဘာမင်းခေါ်လို့လားဘာပဲကြီးပြီအတွေ့အကြုံတော့ရတာပေါ့စိတ်ချင်းမြစ်ကြောင်းဗျာကြိုင်အပွဲညီမေတော်ချစ်တော်တယ်ဟာအလွတ်ဆိုဗျာအလွတ်ဟာရင်းမှုဖျာကောင်းတပည့်ပန်းကောင်းမနားမလဲဘူးလားခိုင်စင်သင်းတပည့်ကောင်းတိတယ်အလွတ်ဆိုပြလာလို့ရင်းကျင်းမှုကြောင်းမှာကတိကခိုင်စင်သင်းဆိုတာဟာဘာဖြစ်လဲငါတို့ရဲ့ဆရာပဲတိတယ်အမပဲမင်းတို့မင်းသမီးပြောအထင်သေးလားအလွတ်ဆိုပြလိုက်နည်းနည်းလိုက်ဆိုအဲစိတ်ချင်းမြစ်ကြောင်းအလွတ်ဆိုလို့အလွတ်ဆိုအလွတ်ဆိုနေတယ်အလွတ်ဆိုညီသေးတယ်ဟဲ့ကွာတိတယ်ဟုတ်ပါတယ်ဒီသိကြကြောက်ကိုထိုးလိုက်မယ်ဒီလောက်တည်းဆိုလို့ရတယ်ဟုတ်တော့လွတ်စော်သူနင်းနားမလဲလွတ်စော်နေတာလေကွာငါပြောတယ်လူကအဲ့လိုမဟုတ်ကွာဘယ်လိုလဲထမိန်တွေအင်ဂျီတွေမပေါ့ဘူးအေးကြီးစိုးထမိန်တွေအင်ဂျီတွေမပါမတော့မင်းဗီဒီယိုတစ်ခွေးသာထွက်လာမှာပေါ့ကွာမင်းမင်းတို့ကွာကွာမင်းတို့မျိုးအဲ့လိုမပြောကြမှာတော့ကွာဟာတဲ့ဗီဒီယိုတစ်ခွေးသာထွက်ခိုင်းမခိုင်းရကူးခိုင်းကဲကဲမနောက်နဲ့ညီမလေးညီမလေးဆိုတာလေးမစိုးထမိန်ညီမလေးအတန်ဆိုတာနှစ်မျိုးနှစ်စားရှိတယ်ဟာမင်းတို့ကွာဟုတ်တယ်တကယ်ချင်းနှစ်မျိုးနှစ်စားရှိကလေးကလူကြီးပြန်ပတ်နေပြန်ပြီမမလေးခလေးမင်းလေခလေးကမင်းလေငါဘာကရက်ဘူးတော့မဟုတ်ခလေးမဟုတ်ပါဘူးကွာ20ကျော်ပါရဲ့အသက်မင်းရလေ20ကျော်တော့လူသက်20ကျော်ပါအဲ့တော့တကယ်ခလေးတလားစစ်တပ်ထဲဝင်တာဝင်မခံဘူးကွာခလေးစစ်သားဝင်ရင်းနဲ့ဒုက္ခရောက်မှာဆိုလို့ပါတဲ့ကွာမနောက်နဲ့အသက်တင်ပေးပါတင်ပေးပါအဲ့တော့မနောက်ချင်းနဲ့ဘုသူကရမှတ်တာဟာငါးကောင်နဲ့တွေ့တော့ကိုကြီးပိုးလေးကတင်ပေးတာတော့ဘလူပြောပြောကြတော့တာမကဘူးဟာတန်ဘာတန်ဘလို့ဘလို့အထက်တန်နဲ့အောက်တန်နှစ်တန်ရှိနှစ်တန်နှစ်တန်ရှိတယ်တမီးဘုသူတရရတယ်နော်တင်ချာမှတ်တာဘာတင်စရာမြင်စရာကြားစရာတွေမှပါတယ်နှစ်တန်အပေါ်တန်ဆိုပြတာအထက်တန်ဟေးဟေးအပေါ်တန်နော်အပေါ်တန်ဘုသူတရရတယ်နော်တမီးနော်အောက်တန်အောက်တန်တင်ချာမှတ်နော်မလေးချိန်မလေးတော့ကုတ်လာပြီကိုကိုရဲတဲ့ကျေးဇူးငါဖုန်းနေမြေဘယ်တော့ယူကြည့်တာပြောသမီးဘူးသူရရနော်ဒီနော်ဟာမင်းကွာလူကြီးပြီပြီတော့လူကြီးစကားမပြောဘူးအေး तू ပြောတဲ့အတိုင်းပြောချင်းဟာမင်းတပီးရတယ်တင်းရလာကွာမသိဘူးလေကွာ तू ပြောတဲ့အကောင်းအောင်ပဲဆုံးဆုံးညီမလေးတရားမင်းတို့ခွန်းတော့ကပြီးတော့မှာမဟုတ်ဘူးအထက်တန်ဟေးအောက်တန်အောက်တန်နောက်တစ်မျိုးအောက်တန်ဘူးတော့နှစ်မျိုးရှိဟုတ်လားနော်ကဲကဲလို့မင်းဆိုချစ်ချင်းမြတ်တာဘာဖြစ်လဲချစ်ချင်းမြတ်တာဘာဖြစ်လဲဆိုတာနေပြီးရှိတာနှံခွေသာလောက်ထွက်နေ
အဲ့ဒီမင်းတော်ချစ်ကိုငါตั้วไต่มาจีนี่บ่รู้ว่าไหนมาเลยติดดอวินญีฐานะตั้วไต่บ่ผิดโหลเลยตะไลษันญีแม่หมูเนี่ยนึ่งพังไห้บ่รู้โหลเลยมาแง่เลตัดลาไปอมูฤนึ่งละจีเขาบอกว่ายัดตามากว่าเออๆๆไปตะละซุตั้วไปกว่าสิ้นชีมิจายายป่วยญีนมัยกระชินติสาตามินนี่เอาพยาธิช่วยเจนอุลินเมียนาวนี่จ่ายเองคลีรีมวยนาวตะคอกลากระโดดบ่าวอ๋อมั้ยดีจักรุเนี่ยคลีอ่ะบะลุลุคลีมวยมะเลยมาย้ายน่ะมาย้ายบ่าวกว่ามาย้ายอยู่ไม่ย้ายน่ะเปียลงเป็ดน่ะบ่าวย้ายหนองบ่าวเมนมิเมดอฉิเอ้ลิกว่ามาสอก้าเนี่ยปิดแต่ฉิบ่าผิดโหลเลยกว่าไม่ย้ายน่ะมาย้ายบ่าวลาเลยกว่าเมียเมนมิก็บ่ามิมาบ่าวกว่างาบ่าลินเมียเลยเปียลงเป็ดน่ะลุมาย้ายเมดอฉิฉะเนี่ยงิ้งคั่นนี่ดิไอ้ลุสอก้าน่ะฉะนอกแท้ๆฉะฉะเงาเบยညှိုးเนี่ยลงนี่ล่ะเลยไม่มาย้ายหนาวปี้ซะมากว่าเปาะดาบ่เปาะมัดทาหยอกอ่ะเมนโดลิเมียเนี่ยวายย้ายฮะวนซาเดลาบีไนญาลีเมดอจิขณะเลขณะอะกูรู้มนุษย์สักเกเมเสียลีชิลูอะกูญาลีตะญะป่วยกะเลยบ่เนาะอะเปียนมาเว้กะกะอะกูรู้ป่วยกะตะญะญาจีบลาชิลูณเต้งญาจี2เต้งอะนี่2เต้งโหญาลีอ่ะกูมีบ่าริโหลุจีนเลยซอหุล่ะโอเคโอเคဒီလိုသားသမီးကတညာလုံးပင်ပင်မမနဲ့ကြိုးစားပန်းစားကရတဲ့ညာကြီးနှစ်သိန်းကိုကို့အဖေအမေကိုကတော့ဒါသူ့ပင်ပင်စားဝင်တယ်လေအေးလေပေါ့တိုင်းကျော်တို့ဒိုးကျော်တို့ပိုးလေးတို့ဝိုင်းကျော်တို့ပြီးကျော်တို့ဟားငါးကောင်စင်ပေါ်မှာတညာလုံးပြိတ္တမရီရီအောင်ဘယုတ်ဒုက္ခတွေလျှောက်ပြောရတဲ့ညာကြီးကိုမာဆက်တို့ KTV တို့ကမတာမတွေစားရတာအံ့ဩတယ်မင်းခေါ်လာမင်းခေါ်သွားတာဟုတ်တယ်သူတို့ပဲစားတာလေအခုဆိုလို့ရှိရင်လူတွေကလုံးရွှေနဲ့ဒူတာဆိုလို့ရွှေဖမ်းမဲကြံတော့ခဏပဲခဏပဲညီမလေးညီမလေးကိုမိပါကိုချစ်နော်မိပါဆိုတာလေသားသမီးကိုတကယ်ချစ်တာဟုတ်တယ်ဒါပေမဲ့သားသမီးကိုမချစ်တဲ့မိပါတွေရှိတယ်နော်ဟုတ်ပါလေမင်းမပြစ်နိုင်တော့ကွာဟာသားသမီးရမရှိဘူးရဟာရှိတယ်ရရှိပါဘူးအခုကောင်နေဟဲ့အခုမျက်မှောက်ထက်မှာကိုရှိတာဘာလို့တော့ဘာလို့တော့ဟာမင်းငါးထဲနဲ့ပြန်ဘယ်သူနိုင်ကြည့်ဘူးလဲမလားကြည့်ဘူးလေအဲ့ကကလေးတွေလေသူတို့မိပါတွေကမချစ်လို့သူတို့ပေါင်းတာကလေးတွေကအော်တာတောင်းရွေးပါသမီးကိုရွေးပါတောင်းရွေးပါသမီးဘာမှလည်းမသိပဲနဲ့အဲ့အဲ့အစီအစဉ်ရမင်းတကယ်မိုက်တယ်ဟာလို့ပရဇနာလောက်တာဘာလုပ်လဲကောင်းတက်စောကောင်းတက်စောအာမင်းတကယ်လေးစားမကောင်းဘူးစကားပြောတာကမင်းမိုက်ဘယ်လိုဘယ်လိုပြောလဲပြောတာကောင်းတက်စောဟိုးဟိုးအော်ကောင်းတယ်ဗျာဟူးငါတို့နဲ့ပြန်ဘယ်သူမှမနိုင်အစီအစဉ်နေကြိုးစုံလိုက်ပါလေရှာမရှင်းတဲ့တိတ်ချင်းတော့နေမယ်လေဘယ်သူမှမနိုင်ဘူးဟာကိုတို့ကျော်အဲ့ဒီအစီအစဉ်ကိုတစ်ချက်တော့သွားဆုံးစမ်းပါလားဘယ်လိုလဲအဲ့လိုရွေးမရပဲနဲ့ဆုံးသွားတဲ့ကလေးဘာလို့ရှိလဲလို့နေဆက်ဖို့ရောင်းစားအောင်ကဲကဲကဲကောင်းတော့သိမင်းသမီးခေါ်တော့မှာဟုတ်လားလူချင်းလေးနှုတ်ဆက်တော့မှာမင်းသမီးရီတော့မှာရီတော့မှာမင်းသမီးမင်းသမီးမေတော်ချစ်ဒါပရိသတ်နဲ့တွေ့တဲ့နေမှာဒါဆရာလောက်တာမဟုတ်တင်ပေးတာနော်ဟုတ်ကဲ့တင်ပေးတာအပြုံးရေးကြည့်နော်အပြုံးအဲ့လိုအဲ့လိုမပြုံးတော့ဘယ်လိုဘယ်လိုပြုံးအဲ့လိုပြုံးတော့ဒါဟိုဘယ်လိုပြောမလဲတိတ်မလှအောင်ဟုတ်လားဘယ်လိုလုပ်လဲနှကန်းလည်းမပေါ်ဘူးနှကန်းပေါ်အောင်ပြုံးမင်းသမီးချင်းချင်းနှကန်းသားပေးရအသားပေးရအတူอยู่ပါလေမင်းသမီးမတ်ဥဝဲကိုအတူอยู่အိန္ဒရာကျောင်းစင်အတူอยู่အိန္ဒရာကျောင်းစင်ပြုံးရင်အရန်ချစ်ဖို့ကောင်းတယ်ဟုတ်တယ်ဗျာတို့ဒီနားလေးမှာအသေးလေးရှိတယ်အဲ့ဒါလေးကိုပေါ်အောင်ပြုံးတာအိန္ဒရာကျောင်းစင်ပြုံးရင်ဘေးထဲမှာပြည်တူးရှိတယ်လေသူ့ယောက်ျားလေပြည်တူးကဘယ်တော့ဆုံးဘယ်မှာဆုံးသေးလို့လဲကွာမင်းကိုပြောနေတာဒီနေ့မိုးနေလုံနေတာအေးရင်းစိုးကဒီနေ့သူ့မိုးနေလုံနေတာနော်ပြည်တူးပြုံးလေပြည်တူးပြုံးမှာเกดีอู้ပြောင်းมาဆုံးมาဝင်းชောက်แกမျက်နှာနဲ့ခဏခိုင်းမနောက်နဲ့မနောက်နဲ့မနောက်နဲ့တကယ်ချင်းပိုးလေးဟာငါကောင်ဘယ်နေရာတော့တာကျွန်တော်တို့တိုင်းကျော်ဒိုးကျော်ပိုးလေးနာမည်မိတ်ဆက်တာပိုးလေးကိုတွေ့လို့အတိုင်းကျော်ဒိုးကျော်နာမည်မိတ်ဆက်တာပိုးလေးတွေ့ဟာအောင်မပြည်ဒီဦးပြောင်းလာပြီပြည်ဒီဦးပြောင်းလာပြီတကယ်ချင်းပြောင်းကြည့်ဟာပြိတ္တမြင်ရခဲ့တဲ့တရားကြည့်ပါအဲ့ဒါဘီဘာဟိဖြစ်ဖိတရားပြန်ပြောင်းဟဲ့ပြန်ပြောင်းကြည့်ဟာငါသာခွေးဆိုအဲ့မျက်နှာသေးနဲ့တပ်ပန်းနေမင်းခွေးဆိုလည်းမင်းဖိနှားငါနေပါမလားမင်းကမင်းတို့လာမရှုပ်နဲ့ဒါမင်းသမီးမေတော်ချစ်จုံลุตินไปอ๋อเปียงเลยตินไปจ้ะไอ้นายจอเซียนเปียงเลยอตุอยู่ท่าล่ะเปียดิวเปียงไม่รู้ตัดๆเมเปียดิวยกเปียงไม่รู้เมงคลีจินอตุอยู่ไอ้นายจอเซียนเปียงตัวนักขันอตาไปพี่เปียงน่ะบลูเลยบลูเลยจะส่งกะเลยเย็นนิดตะโหลวะเมียบะซะเนี่ยบลูเลยบลูเลยเตชาจี้บาเม้งมาไอ้นาจ้วงเป็ดจี้บาพี่โอ้โหตะเนี่ยดีไล่เลยเนี่ยมาสวนแล้วกูรู้ยิงอเปียงเลยเนี่ย
ကိုလူကြီးဟောဖဲသားမှာကွာလေလူချင်တဲ့ချက်ခေါ်မလို့တယောက်ချင်းခေါ်မလို့တောင်းခေါ်ပါတပီးခေါ်ပါတောင်းခေါ်ပါအာသူကပေါင်ထားရလဲကိုကိုလေးကိုအခုမှခလေးပီတာပါတာမေကကိုဝိုင်းကြော်ရင်အဲမေတော်ချစ်လေးချစ်စနိုးလေးနဲ့အဖျားဆုပ်ပြီးခေါ်လိုက်မယ်အိုးမေမေဟာမကောင်းဘွာကိုမေကိုရည်သားစကားပြောနေသလိုပဲမူချိုးပို့လိုက်မယ်မူချိုးပြလိုက်မယ်ကဲအဲတရားမင်းမအားဘူးပါမေရှင်းမေမေရှင်းရှင်းဟေးရလို့ဒီမှာဒီမှာဒီမှာဘာကြီးဒီမှာဟာမဖဲဟာမေဖေကပူပူလေးနော်ပြောရကောင်းနေဗျာဟုတ်ကဲ့ပြောစရာကောင်းတဲ့ညာချမ်းလေးပါရှင်ဟုတ်ကဲ့ရောက်လာတဲ့မိဘပြည်သူတွေကိုထမင်းရှင်ဟင်းရှင်ပြည်သူတွေကိုကြော့ပြီးလားကြော့ပြီးပါပြီကြော့ပြီးပါပြီကြော့ပြီးနောက်ထပ်လှုပ်ထက်ချီလိုက်ဘာလို့ကကြော့ကြော့မဲ့လူကြီးကျန်သေးတယ်ကြော့မဲ့လူကြီးကျန်သေးတယ်ဘယ်သူကြော့ကြည့်တယ်ကြော့တယ်ကြော့ကြော့ဘယ်သူကဘယ်သူကြော့တို့မြန်မာနိုင်ငံဝင်ကြီးတွေကြော့တာဝင်ကြီးဘာဖြစ်လို့ကြော့တာသူက2015ကျန်တိတ်မကျင်းသေးတော့အခုကကြော့ထားလိုက်တခါကျင်းတော့ရှိကန်ဒီဆိုတစ်ပြူကတော့ခိုင်းလို့ကတော့ခိုင်းမယ်မင်းရလဲတော့တော့ဗနာမနဲ့စားသားလိုက်တာကိုတိုင်းကျော်ထင်မရဲ့ဗျာကိုတို့ကျော်ဟေးခွန်တော့ကလေးကိုကဆိုသွားလိုက်တာတန်ဆန်းလေးနဲ့တမျိုးထွေလိုက်တာကိုကျော်စရာကောင်းတာပေါ့ဗျာကိုမလေးရေကိုတို့ကျော်ခင်ဗျာကိုဝိုင်းကျော်လားဗျာကိုတို့ကျော်ခင်ဗျာကိုပြီးကျော်ရေဝင်းကြီးရေဝင်းကြီးရေကတော့ပါတယ်ဟောအားလည်းမင်းပြုတ်စေချင်ဟောမနောက်ပါနဲ့ဟောဒီကနေ့ကားတယ်ဘော်ကြီးကဟုတ်ကဲ့ကျွန်တော်တို့ไปนี่ยาပြည့်ပေါ့ဗျာยาပြည့်ဗျာဟုတ်တယ်ทุฑุจาจาก่าတယ်ဘွေမင်းလေအားကြောင့်မလို့ကျွန်တော်တို့ဘိတ်ရွှေပလဲငပြည့်ရည်ကြီးနဲ့အတူဘာလို့ငပြည့်ရည်ဟုတ်ကွာအငိတ်ခန်းကန္နာနဲ့အတူဟုတ်ကဲ့အငိတ်ခန်းကန္နာနဲ့အတူဟာငါ့ကိုညီကုံများနဲ့အနောက်ကမေတော်ချစ်လေးကျွန်တော်အကယ်ဒမီများစုရှင်မတ်စစ်မေတန်းနုမေတန်းနုလေးတို့ဟုတ်ကဲ့ပြောစရာရှင်စာကြကြမယ်ရေးလိုက်ကျိုးတိုးတသားနဲ့ဖြောပြီးဟိုဒီစစ်မမပြောကျောင်းကြီးကိုခါရောက်ပိုင်ရိုက်ကြကြည့်ရွယ်ဟိုဒီစစ်မမရှင်နှချမ်းပြင်းများကွဲပြီးအသက်သေးရင်တည်သွားပါစေသက်သေးရင်တည်ပါစေလူချမ်းမှန်တော်ပြီလူဘူးကလည်းမင်းကမနောက်ပါနဲ့ကွာထောင်းနေတဲ့စကားရယ်ပေါ့တယ်အေးမင်းမာလာမင်းစီဒီညမှာဟာငါ့ကိုညီကွာပြိတဲ့ကိုနေလားနေလားလာလားမသူလေမသိဘူးမသိဘူးနေလင်ပြောနေတာမသိဘူးကွာငါနီးစက်ချမှာပဲလို့ကျိုးတားတာနဲ့ပြောပြနေစားဟာငါ့ကောင်ဆိုတာကြီးကလူငယ်တွေကြီးပဲဟုတ်ကဲ့ကျွန်တော်တို့ဒါတိုင်းကျော်ပြီးကျော်ဆိုညီကိုရင်ဟုတ်တယ်ဟုတ်တယ်ဘွဲရပြီးမှလူရှင်တော်လို့လာတိုးကျော်ပိုးလေဘွဲရပြီးမှလူရှင်တော်လို့လာပညာတတ်တယ်ဝိုင်းကျော်နောက်ဆုံးနှစ်တက်ကတော့နောက်ဆုံးနှစ်ဒီနှစ်ပြီးတိမ်မှာမင်းရောကကင်းစားတက်တာဘာလို့သိရမလဲငါကြမှာလူငယ်တွေကြီးပဲဟုတ်တယ်ညဉ့်ညမ်းနဲ့ပြက်လုံးဆိုဖဲဘာလို့လဲဆိုတော့ကြည်နေတာကလည်းတကယ်ကိုလူကြီးလူကောင်းတွေကြည်တယ်ပွဲမိသားစုတွေကြည်တယ်ပွဲဟုတ်တယ်ညစ်ပတ်တဲ့ပြက်လုံးမပြက်နဲ့ဘာလို့လဲဆိုတော့ငါရောကမိခင်ဖာကောင်းသားသမီးတွေအာမင်းကပုံဆိုးနေတယ်မင်းကမိကောင်းပါခင်ကွာလူကြားသူကြားတွေမှာကွာတတ်တတ်အချက်ခွဲနေတာဘာဖြစ်လို့လဲတိတ်စားပြောမိကောင်းပါခင်သားသမီးတွေကျွန်တော်တို့ငါရောကဒီမိခင်ဖာကောင်းသားသမီးတွေမင်းကထိုးခံတော့ဟောင်းလောက်ပြီးစကားတော့မပြောတတ်ဘူးတိုက်စားလိုက်ကြောကွာဟာလည်းပြောတာကွာမင်းကလည်းမိမိတောင်းတောင်းဖဖဟင်ကင်းမိကောင်းဖခင်မိခင်ဖင်ကောင်းဟာမင်းမားနေတယ်မိခင်ဖင်ကောင်းရင်မင်းကွာခေါင်းဆောင်လုပ်ပြီးစကားမပြောတတ်မှတော့မင်းဘယ်နေရာသွားတုံးစားမသိဘူးလေကွာမင်းကလည်းတိုက်စားလိုက်ကြောအေးမိမိကောင်းတောင်းဖဖကင်းကင်းမိကောင်းဖခင်ဖကောင်းမိခင်ဟာမင်းမားနေတယ်လို့တူမားပြီကွာမင်းတို့ကွာတောင်းကြီးတင်တယ်ပါကျွန်တော်တကယ်တလုံးကြီးလိုက်တော့အေးမိမိကောင်းကောင်းဖဖကင်းကင်းမိကောင်းဖကင်းမိခင်ဖကောင်းမင်းဘောကိုရှခင်နေလိုက်နေတာသိတာမသိဘူးအေးလိုက်ဆိုအေးမိမိကောင်းကောင်းဖဖကင်းကင်းနေမေဖင်ကောင်းမိကောင်းဖကင်းဟာတဲ့ဒီလိုမှန်းသိသူ့မေဖင်ကောင်းနဲ့အစိုးရတဲ့ပေးတွေ့ဒီကျွန်တော်မေဖင်ကောင်းကြီးဟာမိကောင်းဖခင်သားသမီးတွေကြိုးကြိုးစားစားနဲ့ပြောပြကြိုးကြိုးစားစားပြောပြဘာဖြစ်လို့လဲဆိုတော့မင်းတို့ကလူငယ်တွေလူငယ်တွေလူငယ်တွေဆိုတော့ kick ပို့လဲလေးလာမှာဟုတ်တယ်ဗျာဒါဘသူပြေတော့ဒုံပြေအဲ့ဒါမျိုးပြေရဒါပဲဒါဘသူမြေတော့ဒုံပြေဒုံပြေကိုမထိနဲ့မီးပွင့်သွားပြီဒုံမြေကိုမထိနဲ့မီးပွင့်သွားပြီမဲတီလာရှင်မထိနဲ့စံမံမောက်သွားမယ်ဒါနစံမံမြေတော့ရခမာရှင်นี่เลยป้าซามวยซามีดงซาลောင်หลูจาบาเตะเจ็ดเนเจ็ดลောင်ดูเมียคุยไก่จาบาเตะฮะก้าวๆเปาะบาพี่น้อเลยမြန်မာပြည်သည်ဒုစရမြန်မာစားသည်ဒုစရမြန်မာစကားသည်ဒုစကားအဲ့ဒီလိုဖြစ်ရမှာမြန်မာတွေစီးကန်ဖောက်လို့ ठी နဲ့ပြောက်တာမင်းတို့မသိဘူးဟုတ်ကဲ့ပြောတတ်မှာဘာလို့ဦးကောင်းလိန်ထုတ်မင်းဆက်ပြုတ်ဦးဆိုတာတက်ကောင်းဆိုတာနဲ့လေးစော်လေးထုတ်ဆိုတာခွန်ဟုတ်ကဲ့1248ခုနှစ်ကအနောက်နိုင်ငံကိုပါတော်မူသွားတာတီဘောပြင်းနဲ့စူပီးယားလက်ဟုတ်တယ်ဗျာဟုတ်ကဲ့ဗျာမြန်မာအရှင်နှစ်ပါးကိုအင်္ဂလိပ်မျက်နှာနီတွေကမျက်နှာဖြူတွေကရှာမရှင်းနဲ့အဲ့တော့သူတို့ရက်တွေတောက်ထားတာမျက်နှာကြီးနီးနေဩအေးငါပြောတယ်ရက်အေးပြောတာအင်္ဂလိပ်မျက်နှာဖြူတွေကကြက်ကလေးငါကလေးဖမ်းတယ်လို့ဖမ်းခေါ်သွားတယ်တွေ့ဖမ်းခေါ်တာအင်္ဂလိပ်စစ်ဘူဒေးဗစ်ပကန်ကားနဲ့တလေးကတီဘောပြင်းနဲ့စူပီးယားလက်ကိုအနောက်နိုင်ငံကိုဘောလုံးပွဲကြည့်မယ်ဆိုပြီးခေါ်သွားတယ်
ခါပါလာပေါ့ပါလားမြန်မာပြည်ကိုသိမ့်မလို့ချက်ကလေးနဲ့ကလေးဖမ်းသူလို့ဖမ်းခေါ်ဟုတ်တယ်အဲ့ဒါမြန်မာတွေစီကံဖောက်ခဲ့လို့ဟုတ်တယ်ဒါကြောင့်တို့ရဲ့လွတ်လပ်ရေးဖခင်အာဇာနီကောင်းဆောင်ဘိုးချုပ်မသိခင်ကအောင်စန်းကိုဘာတွေပြောသွားတာဘိုးချုပ်နဲ့အောင်စန်းเนี่ยအတူတူပဲမျက်လုံးကအမြင်ကျယ်စမ်းမှာဘိုးချုပ်နဲ့အောင်စန်းเนี่ยအတူတူပဲအတူတူပဲဘိုးချုပ်အောင်စန်းမသိကဘာတွေပြောသွားတာဘာတွေပြောသွားတယ်ဘာတွေပြောသွားတယ်ဘာတွေပြောသွားတယ်ငါမသိလို့မင်းတို့မေးနေတာလေမသိရင်နောက်မှသွားသိလိုက်သွားဒါလေးတော့မသိကောင်းကောင်းပြောပါဟာမြန်မာနိုင်ငံကြီးသူ့ကျုံဘွားရောက်နေတာဟုတ်တယ်လွတ်လပ်ရေးရအောင်လုပ်ပေးခဲ့တဲ့တူးတဲ့တော့နိုင်ငံခေါင်းဆောင်ကဘာသူတို့တရားတင်ဆိုတိဒါတော့ဂျွန်ကိုတိုက်ပွဲကြသွားလို့အခုချက်ကြီးနေမျိုးအောင်ကမင်းလက်နဲ့မချသေးဘူးမင်းတို့အဲ့နေထက်လေးကိုဘယ်နာသွားထားလဲဟာနေလင်ပြောနေတာတိူနီးစားချာဒါတော့မြေမျိုးခံတော့မယ့်ယူရှူဆိုတာပေါ်လာသေးတယ်မနောက်နဲ့မနောက်နဲ့သူ့ကျုံဘွားလွတ်မြောက်အောင်ကြိုးပမ်းခဲ့တာဘိုလ်ချုပ်အောင်စန်းဟုတ်တယ်ဗျာဟုတ်ကြအောင်ဆန်ပြောခဲ့ပါလေပြောခဲ့မြန်မာချင်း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 ဟတ်ကြပါချင်းချင်းဟတ်ကြကြောချင်းကတ်ကြကြောချင်းကတ်ကြစိုက်ကားများများစီးကြစိုက်ပါပြီလို့စိုက်ကြောချင်းကတ်တာနဲ့စိုက်ကားစီးတာစိုက်ကားစီးမှကြောချင်းကတ်မှာလေဟုတ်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 မြန်မာတွေစိတ်ဝမ်းမကွဲနဲ့စိတ်ဝမ်းမကွဲပါနဲ့မြန်မာလူမျိုးတွေစိတ်ဝမ်းမကွဲပါနဲ့စိတ်ဝမ်းကွဲပါဖြင့်စိတ်ဥတွေထွက်ကြလာလိမ့်မယ်ငါ50တားလောက်ပေးပါမင်းတို့မနောက်ပါနဲ့ကွာတတိယမနောက်ပါနဲ့ဘိုလ်ချုပ်ကမနောက်ကြပါနဲ့ဟုတ်တယ်ကျွန်တော်တို့ဘိုလ်ချုပ်အပါဝင်အာဇာနီကိုဦးပါပြည့်လေ1949ဇူလိုင်19ရက်နေ့မှာအေးတနက်နေ့ရဲရဲဆက်ဆက်အပြစ်ခံပြီးအလုတ်ကြခံရတယ်ဟုတ်တယ်ဗျာလဲစရာဗျာအဲ့ဒီတစ်ချိန်တော့ပိုးလေမရှိခဲ့လို့မရှိရောငါပါရောပြစ်ခံရတာပေါ့မင်းပြောတာငါတို့ဗမာတွေတိုက်ခါကြတယ်ဗမာတွေကတိုက်ခါကြတယ်ကွာဟုတ်တယ်ဗမာရဲ့အဓိကမိခင်ဖြစ်တဲ့အေယာဝတီမြစ်ဆိုလို့ရှိရင်ဗမာရဲ့အသွေးအသက်သွေးကြောဆိုလည်းမမှားဘူးအေယာဝတီတစ်ချိန်တော့ကသွေးချောင်းစီးခဲ့တာဒီမြစ်ဟုတ်တယ်ဗျာဗမာထီးရင်သွေးကြည့်မင်းနီးရကွာဗမာချင်းချင်းသွေးနီးတယ်ဟဲ့သွေးနီးရမယ်တစ်ချိန်လုံးကမင်းတို့ကြားဘူးမှာပေါ့အေယာဝတီမြေရိုးတလျှောက်မှာလက်မထောင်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 သွားနေတာဘာလို့ပတ်လဲမင်းလားကနန်းလက်မခန္ဓာကိုယ်ကြီးကြီးပြီးတော့ဟုတ်ဒီပါတီနဲ့အေရင်းတို့ကဟဲ့တတိအဲ့လိုမပြောနဲ့အဲ့လိုပြောလို့တတိမရှိဘူးထင်သွားလိုက်မယ်ဟုတ်ကဲ့စစ်တောင်းသရားပေါ်မှာဂျပန်အယောက်100နဲ့တယောက်ဟာငါကြီးတောင်ဓာကြီးကင်ပြီးတော့ဟာချက်တောက်တွေလက်တွေအပိုင်းပိုင်းခုတ်ခဲ့တာကွာဟာဘာလို့လူခေါင်းတွေမဖြတ်တာလဲခေါင်းတွေကသူများဖြတ်သွားပြီเอจินซูอ่ะงาดากว่างาเป็ดลงยีดาล่ะมิ้นโลฉะลงยีดาล่ะไม่รู้ฮะฉะอย่างฉะอย่างยีเลยสุมิ้นเล่ยใหญ่งาดาไม่ยีอ่ะฉะอย่างอะหล่อไม่เปียวเน่เนาะฮะน้าเปียมีกว่าตะติยีได้เนี่ยมานอกตะคาแท้ฉะขันออกมาอะฉะขันพี่โลเปียวออกมาเปียวกันมิ้นโลตีมาบะละมาบารมีจอกสีดาโกไก่ซ้วยမြင်းမြူကြီးကိုစီးပြီးတော့ရန်သူပေါင်းမြောင်များစွာကိုနှိမ်နေလာခဲ့တာမင်းလားမင်းလားချက်လီလေတတိယမနောက်နဲ့ဟာငါကောင်ဆိုတာပြည်သူဘက်ကရက်တည်နေတဲ့ဖွဲ့ဟုတ်တယ်တကောပြတဲ့မာနတန်နဲ့နေချက်အစိုးရငါမခံဘူးဆိုပြီးဆရာဆန်တော်မီရှို့တင်ခါပြည်ကျော်ပါလုပ်နေတယ်ထင်လားမင်းပါလုပ်နေတော့မင်္ဂလာစင်းမီရှို့ဖြစ်တာပေါ့မီရှို့ငါလဲချောင်းမယ်ငါလဲချောင်းမယ်ပြည်ကျင်းတို့မိုက်ကြီးနဲ့ငါကလည်းတော့တတိယမနောက်နဲ့မြန်မာပြည်ကိုလွတ်လပ်ရေးရအောင်အော်မမမင်းကလူရှင်တော်လားဘုန်းကြီးတို့ရိုက်တယ်ဆွမ်းရှင်လားနောက်လဲရပြည်ကျင်းတို့တနေ့3000ပေးပြီးမြန်ရိုက်နေလားမသိဘူးကြီးလေးပြောပြောညီလေးစွမ်းအမဟုတ်ပါဘူးတတိတတိတတိကိုပြောအေးတတိကိုပြောမင်းမလဲစွမ်းအချင်းနေမပြောနဲ့ငါဒီညမပြောတော့ဘူးရိုက်တဲ့ဘက်ကပါတယ်ပေးတတိကြောင့်တော့လာမပြောနဲ့ဒီကိစ္စလေငါဒီကျင်းတို့သူရိုက်တာတက်ဆာငါကငါရိုက်တာတတ်တာလေတကယ်ပြောတာတတိကြောင့်တော့မပြောနဲ့မြန်မာနိုင်ငံကိုလွတ်လပ်ရေးရအောင်လုပ်ခဲ့တာဘယ်သူလုံးဆိုလို့ရှိရင်မင်းတို့ပြောမယ်ဘိုလ်ချုပ်အောင်ဆန်းဟုတ်တယ်ဟုတ်တယ်လေဟုတ်တယ်လေအဲ့စကားငါလက်မခံဘူးဟာမင်းတို့မှမသိလိုက်တာမြန်မာနိုင်ငံကိုလွတ်လပ်ရေးရအောင်လုပ်ခဲ့တာဘိုးပြည်ကျော်ပါလို့ပြောရင်မင်းတို့ယုံမလားမယုံပါဘူးမယုံလဲဟုတ်မှာမဟုတ်တာဟုတ်မဟုတ်တာကိုပြောနေသေးတယ်မဟုတ်တာကိုပြောနေသေးတယ်ဟုတ်ဘူးလို့စားရက်ပြောပြီးပြီမင်းဟောလင်မန်းခုံခုံတို့နေတာလင်မန်းကိုဟာငါကောင်ဖွဲ့ဘိုလ်ချုပ်အောင်ဆန်းပြက်လုံးနေအမြဲတမ်းပြက်တယ်ဟုတ်တယ်အဲ့မင်းပြက်လားငါပြက်လားငါဖမ်းခံဟုတ်ဟုတ်လေဒီလေးကတူတယ်လေတူတယ်တူတယ်မဲဘိုးကျောင်းနဲ့တူရတယ်ငါတယောက်တည်းပြက်လဲအကြောင်းမဟုတ်မင်းအမေလေးနဲ့ကလုံးကြီးတုံရန်တာအကုန်ဖမ်းခံမှာရတယ်ပြောမယ်မင်းကအထိုးဘုရားမှာဘိုးကျောင်းနဲ့တူတယ်တိုးကျော်ကလုံးဆွနဲ့တူခဲ့ဒီချင်းတို့ခလေးတယောက်ဆောင်နောက်ဆုံးနေတကယ်ပြောတာဘိုးကျောင်းအောင်ဆန်းပြက်လုံးနေဟာငါကောင်ပြက်ပြက်တာဘာဖြစ်လဲဘိုးကျောင်းအောင်ဆန်းကြောင့်မင်းတို့ဘယ်လောက်သိလို့ဟာသိတာဘောခါသိလို့ဟာငါကောင်ဖွဲ့ကဘိုးကျောင်းအောင်ဆန်းကိုပြက်တာဘိုးကျောင်းဆန်းဘာလဲပြောဟာဘိုးကျောင်းဆန်းဟောတိရတတိနဲ့ပြည့်စုံတဲ့တို့နိုင်ငံရဲ့ကျေးဇူးရှင်ပန်းနေဒါပေမဲ့ဘိုးချုပ်အောင်ဆန်းလူကြောက်ဟာမင်းမင်းအဲ့မစော်ကားနဲ့တော့မင်းအဲ့မစော်ကားပါဘူးငါတိတာကိုငါပြောတာဘိုးချုပ်ဆန်းလူကြောက်အဲ့မင်းအဲ့လိုမပြောနဲ့မင်းပြတ်တာတက်သွားဘာလို့ကြောက်တာဘိုးချုပ်အောင်ဆန်းဘာကြောက်လဲတိလားဘာကြောက်မဟုတ်တာလောက်ရမှာကြောက်တယ်မမှန်တာလောက်ရမှာကြောက်အော်ကွာပါကွာနော်ဘာသူနဲ့တော့ငါနဲ့ပြောပါလေ
မင်းကအဲ့ဒီသွားမယ်မထင်ဘူးမင်းကဘယ်သွားမယ်ထင်အေးမင်းမဲအနေကင်းပါလေအဲ့ဒါမင်းရှာရှည်ပြီးပြောနေရတိလားပြောတာခွာဘိုလ်ချုပ်အောင်ဆန်းစကားပြောရင်ပြက်ဘလို့ပြောတာသူ့မှန်နေထင်ဘသူမျက်နှာမှာမထောက်အညာသားအညာသားနတ်ပေါက်သားစကားပြောရင်ပြက်အေးဘသူမျက်နှာမှာမထောက်ဘလို့ပြောတာဘိုလ်ချုပ်ဆန်းစကားပြောရင်မိကွန်းနေကြားဘူးလားကြားဘူးလားဗောပြောပြဘလို့ပြောလဲမမရဲစိတ်တကမဟုတ်တဲ့နေမှာသွားပြီးတော့တော်နေကြဟုတ်လားအဲ့ညာလေးကြတော့သုံးမကြကြဘူးဟုတ်လားတိုင်ရင်သားချင်းချင်းညီညွတ်ရေးသားချောပြတ်ဟုတ်တာနိုင်ငံနိုင်ငံညာကြောက်စိအခုနှုတ်နှုတ်တဲ့အတိုင်းဒီနော်ပါဆိုလာဆိုတဲ့လေပါဆိုလာဗမာလေသီရိမင်္ဂလာဈေးမှာငါ့ကိုခေါ်ကြပါငါ့ကိုခေါ်ကြပါဩလောက်ပါကူဟိတ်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 ဈေးရွှေပြောပြောပြောဟာဈေးရွှေပြောပြောပြောဈေးရွှေပြောပြောပြောဟာဈေးရွှေပြောပြောပြောဒီတော့ချစ်သားတို့မြေသာရှင်လန်းကြစီတော့ဒီတော့ချစ်သားတို့ငါရောက်ရောက်လန်းခဲ့ပြီတော့တိုက်ချော်တို့ချော်မောင်ပိုးလေးနဲ့ဝိုင်းချော်ပြီချော်ရောက်ခဲ့ပြီတော့တိုက်ချော်တို့ချော်မောင်ပိုးလေးနဲ့ဝိုင်းချော်ပြီချော်ရောက်ခဲ့ပြီတော့တိုက်ချော်တို့ချော်မောင်ပိုးလေးနဲ့ဝိုင်းချော်ပြီချော်ရောက်ခဲ့ပြီတော့တိုက်ချော်တို့ချော်မောင်ပိုးလေးနဲ့ဝိုင်းချော်ပြီချော်ရောက်ခဲ့ပြီတော့ជីလူပါစအငိတ်ချစ်သူတွေရွှေလန်းပါစအငိတ်ချစ်သူတွေជីလူပါစအငိတ်ချစ်သူชีเซียเป็ดลุงญาเนติเสร็จเมนอเปียวเซียฮาตะญาเนติเสร็จเมนอเอามาเป็ดชีเซียเป็ดลุงญาเนติเสร็จเมนอเปียวเซียฮาตะญาเนติเสร็จเมนอติเสร็จเมนอเปียวเซียฮาตะญาเนติเสร็จเมนอไอ้ไม่สั่นแล้วเฮ้ยเดี๋ยวมาลูชินโนตาโปเลอารมณ์ราชิดจะเรคิงวินวาเองลาปีอะติพันแหนมูเรเลโหเลตะมูเมกะไจไจเดเมโลดีกะป้องญินเนอะยะปูโลตะนากะยูบาเรโหโหจนอโซเลปี้กวายอะตะคนะตะตะมามะไคเดตะเนซูยายจนอะกาเลตะบายละဟာငါကောင်တို့ဒီကုန်တွေလာပြီလာပြီဟာရီယရှင်စိတိုက်ကျွေးတာပဲကျေးဇူးဆက်အကလေဘာဒီတော့ကျွန်တော်တည်းဒီကောင်ကျွန်တော်နေရာလှုပ်ပါလှုပ်လိုက်လှုပ်လိုက်တန်းဝမ်းချောကိုချင်းနေကြတဲ့အမားများရဲ့ဝဲဝဲကပရေတွန့်နေတယ်အမြင်ရလဲစူးလာကြလုံလုံကျွန်တော်လဲလေကျွန်တော်အခါကတည်းကစူးဟာငါကောင်တို့ညီကိုတွေလာပြီလာပြီဟာရီယခြေစင်းတိုက်ကျွေးတာပဲခြေစူးဆက်ပါမည်ညာကြီးပို့ပေးရမှာတော့မင်းတို့အတမကိုက်လို့ပါပဲဆိုဟဲ့ဟဲ့ကျွန်တော်လေဒီကောင်လှုပ်နေတာကျွန်တော်ယူတိုင်းကြွားတိုင်းချစ်ကြတဲ့တိုင်းယူတိုင်းကြိုက်တဲ့တိုင်းချိုတိုင်းချိုမော်ရီဒီတဲချုံပေါ်လာလီကချစ်ကြလို့နော်အောင်ရဲလေးနဲ့မတူပါနော်ညီမျက်နဲ့မတူပါနော်ဒီမော်ကွန်းကကျွန်တော်တော့မလာဘူးတော့ဒီညက်ကမြို့တိုင်းရတိုင်းအသေးဆွဲတဲ့လူကပိတ်ပြီးမျက်လုံးကျင်းနေတယ်ငါလဲကမယ်အခုဟာငါကောင်တို့ဒီကိုရီလာပြီလာပြီဟာရီယာချင်းစိတိုက်ကျွေးတာပဲဟဲ့ဆွေမင်းသားလေးတိုက်တော်ရဲ့အကောင်ရှူသားကြပါလို့လာဆိုပါအဲ့လေစမယ်ကိုလို့ဟာတော့ဒီဘက်ကနေမြောက်လို့ပြီးပါပြီဟဲ့ကိုကိုသားလေးဒီကြော့စ
ိုင်းပြဝိုင်းလူလူတိုင်းခင်ညာချစ်ကြပါရဲ့အများချစ်တဲ့ကောင်းလေးမူကွယ်ချစ်သူဝေကပြင်တောင်းမူတော်ကြံရွယ်နန်းခင်စရာတော့ကျွန်တော်စိတ်မကူပါရဲ့မိုးယူဆန်ဟာလေးကွယ်လူတကာထက်ဖို့ချစ်တဲ့ကွယ်တရက်ကလေးနဲ့ဝိုင်းစုလာတော့ရှက်ရှက်နဲ့ကျွန်တော်ရေးပုံနေရတယ်ကျွန်တော်ချစ်တာကြူကြူသိသူ့မရရင်အစိတ်တော့သေးပြစ်မင်းပြောလို့မရတော့အကိုကျွန်တော်နည်းနည်းလေးပတ်မူအကလေးရုပ်သေးကလေးရုပ်သေးကလေးတိုက်တွေးတာပဲကျေသူစပါပြီအဲ့နာမယ်ဟိုမင်းမဆိုင်ရတော့ဘူးအရင်ကိုတည်းပေမခေါင်းမရေးမပုံမင်းနာမည်ငါပြောပေးလိမ့်မယ်ဝါစာတောင်းတော့မင်းလဲဆိုနေတာမနောက်နဲ့ကိုကိုတာတာလေးလှဲ့တာတာတာနဲ့ဝိဒာမင်းမင်းဘယ်လိုပြောလိုက်တာဆောတော့ကူတာကိုကိုတာလေးလှဲ့သူ့ကိုသူတာတာတဲ့တေချာကြည့်ပါရွှေတကုံဘိုးဘိုးကြီးထက်ငါးနှစ်ကြီးတယ်哎呀မနောက်နေသွားတော့ခွာရအချိန်မရဘူးကွာမင်းမိတ်ဆက်လေမင်းတို့ဖေချိန်မရတော့ဘူးလို့ပြောတယ်အချိန်မရရမဲရတိုးကြောတတ်တာလေးမိတ်ဆက်ဘူးလို့ပါဗျာလူမမစိတ်ချမ်းသာပြီးတော့ဟဲ့မင်းသားမင်းသမီးတွေနဲ့မင်းသားမင်းသမီးတွေနဲ့လာလုံးနေလို့ပြောကြတယ်နော်အလောက်ပါများစုဝေးစစ်တရားတိုးကြောဒီရောက်ကဒီဇိုင်းကသိမ့်မိုက်အလောက်ငါကြောက်จีนูหลุช่าปอกปาแยกดาวเฮ้มาแม่ดงเฮ้ง่าปอกปาเปียจอกเปียจอกบ่าหลอดละอะน่ะแน่เว่นอมวยเน่ปัดอมวยฮ่านมี้ก็มานอกบ่าเน่นัดจี้เอ๋ไม่ติหลอมโมเล่ไม่ติหลอมโมชุบบ่าพะยาเอ้ยเปียวซังโอ้นมี้โอ้จนอเมียวไม่ติหลอมเมยบ่าดิพะยานัดโดมีดิอตุ่ซาละอ่งเว่ซาละพะยาอ่งเว่ซาดาเฮ้อ่งเว่ซาคณะไทมาพะยาบ่าหลอกกูดงกัดฉินลูกบ่าพะยามีเตี่ยวเป้หลูหลูติเดะนัดซอรอยูดิเบ้เล่บ่าพะยาไสนายอี้3000หลอมบ่าพะยาวินวินชุบเนี่ย3แยกชิบิเดะมีน้ำมะเล่อูล่ะกว่าအရိုင်းနာဘာကောင်လဲကွာနက်နက်နကမလှဲ့စားနဲ့တဲ့မင်းပြောလိုက်တကယ်ငွေးနဲ့သာကြိုက်တာမင်းကခဏခဏလေးတော့မင်းကောင်းကောင်းကပ်ပါဟာရိုးရိုးတူတူကပ်ပါမင်းကသွားမတိုက်တာ3ရက်အဘာလုပ်တာတော့အမွှေးနဲ့သာဖြန်းပေးတာအဲ့ဒီရေမွှေးကနာမည်ကြီးရေမွှေးအရေမွှေးရလိုက်အော်ဒီအာဘုတ်ဆိုရပါတယ်ငါလည်းဆရာဝန်ရမှာတာပါလေ။ဘာမှားတာလဲ။ညနာဝက်ချန်ဒီခွေးသိင်းနဲ့ဘာမှပြောက်မင်းတဲ့။ကဲ။ကဲတော့တော့မေတော်ချစ်လေးရဲ့ယူပါစေ။မေတော်ချစ်။မေတော်ချစ်။ထွက်လေထွက်လာရေးကြည့်။ဘာဖြစ်လို့လဲကွာ။ပေါင်နှစ်ချမ်းဖျက်တတ်ပလိုက်မယ်ဘာ။ဟာ။ယူတတ်လည်းသိပါရဲ့ဟာ။ချမ်းလိုက်ရ။အကလေးကြံသေးတယ်။မဟုတ်ဘူးအချိန်မရတော့လို့။အကတော့မေတော်ချစ်တော့မဆင်ကိုကားလိုက်ဘယ်လိုကြည့်မှုငါလည်းကအောင်မှာပေါ့ဗျာ။ဟိုမှာမင်းသမီးနှစ်ယောက်ကထက်နေရတာမှာ။ညောင်းနေလည်းသိတယ်ခဏမျိုးကျွန်တော်ကကြမယ်ကျွန်တော်။မင်းကကြင်လား။ဟုတ်ရကြမယ်။ကကြင်အကြံပေးမယ်။ဘာလို့မိုက်တလုံးယူวะယူပါပြီတော့စောင်းပုတ်တလုံးယူวะယူပါပြီတော့ဘုံတလုံးယူวะယူပါပြီတော့โอ้လဲကူဟိုဘက်ကကွင်းနေကွင်းနေကွင်းနေတက်ကတူចောင်းရှိမှာတော့ကဟာအဲ့တော့ကတော့ငါ့ကိုဆန္ဒပြမှုနဲ့ဖမ်းမှာပေါ့တင်ရင်းသူကမင်းအဲ့လိုတောကျူတောင်ချမ်းမှာသွားကမှာရမှာမင်းပိတ်သက်တွေအားပေးလိုက်မယ်ဘယ်ပိတ်သက်ကလာအားပေးမှာတီတို့ကျွတ်တို့ကနန်းတို့ကံကောင်းရင်မွေပွေးမိသားစုပါလာဟဲ့မနောက်နေ့ကျွန်တော်သူတို့နဲ့လှအောင်ကပြမယ်တကယ်လှအောင်ကပြမယ်ကြည်လားတတလီကောင်းနေတာပိတ်သက်ကချွေလက်ခုတ်တန်ကြီးတတအူအပိလက်တတကပ်ပါဟိုနမပြီးကြောက်စိကြောက်ဗျာကြောက်ဗျာအခုကျွန်တော်ကလေသူတို့တက်ကောင်းအောင်ဒိုးစစ်ကလေးတီးပေးသမားကျွန်တော်ကောင်းအောင်ကကြင်ကဲဟုတ်ပြီဟာငါကောင်းအေးအေးအေးအဲ့ဒီမင်းသားပန္ဒရာကျောင်းစင်မင်းရှာရှည်ပြီးစိုးပေးစရာမလိုဘူးအော်တကယ်အဲ့ဒါကြောင့်အဖွဲထဲမှာမလို့ကို့အဖွဲထဲကလူရှင်တော်မလို့ပြစ်သက်ပြောလို့ရှိရင်ကြွားတယ်ထင်ပါသလိုတကယ်အတန်ကောင်းတာပါဟေးလို့ဟာဟေးအိုင်စီဖွဲမှာနမကြီးတဲ့လေးပြူရဲ့အကိုပြောပြလိုက်ဂွေးဖြူစေအင်းတို့ငါဘာသာရင်နေမှုလောက်လားဒီကောင်ဘလို့လုပ်ကြည့်ပါလဲမင်းသားလို့အကဟန်လေးနဲ့နဲ့လုပ်ကြည့်တခြားတခြားပြောအခုနာမည်ကြီးနေတဲ့မြို့ရွှေမန်းသားဖိုးချစ်ရဲ့ဆရာဘလို့လဲဖိုးလက်ထစ်ရုပ်လေးကချောတာပရိသတ်ကိုအပြုံးလေးပေးလိုက်စွမ်းစာနေရဲ့အကူဟာဘလို့လဲဗျာမတတ်မစွမ်းမနောက်တဲ့အခုမှမကတော့တာစတိတ်ရှိုးတွေလည်းအမတန်ကောင်းတယ်ပြောပြလိုက်မင်းသားအကကြောက်တော့တကယ်ကောင်းတဲ့စံပြတပင်မိုးမင်းရဲ့ညီ
ပြောပြောတယ်ငရဲမင်းငရဲမင်းဆိုဥတီတဲ့ထဲမှာပါမှာပေါ့ပါနေကျွန်းတော်မင်းငါတကယ်အတီးပြောပေးမယ်ဖိုးချစ်စွမ်းစာနီ